အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Geo Survey က YouTube channel ကနေပြန်လဲကြိုဆိုပါရစေဒီတစ်ခေါက်ကျွန်တော် sharing လုပ်ပေးခြင်းတဲ့အကြောင်းအရာလေးကကျွန်တော်တို့ LinkedIn account ကိုသုံးပြီးတော့ကျွန်တော်တို့ဘယ်လိုအလုပ်ရှာမလဲအဲ့ဒါလေးကိုကျွန်တော်ပြောပြပေးခြင်းနဲ့ကျွန်တော်တို့ LinkedIn ဆိုတာကကျွန်တော်တို့ဒီအလုပ်ရှာဖို့ရယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီကိုနဲ့ professional နယ်ပယ်တူတဲ့သူတွေကို connect လှမ်းလုပ်ပြီးတော့သူတို့ sharing လုပ်တဲ့ပြင်များရဲ့တွေကိုလေ့လာရှင်တာရယ်ပြီးတော့ကိုကနေပြန်ပြီးတော့ sharing လုပ်ရှင်တာပေါ့နော်အဲ့လိုမျိုးဒီ professional ဘက်ကသူတွေအများစုကျွန်တော်တို့အသုံးပြုတဲ့လူမှုကွန်ရက်တစ်ခုပေါ့နော်ကွန်ရက်ကြီးတစ်ခုပါကျွန်တော်တို့ LinkedIn account ဖွင့်တာကတော့လွယ်လွယ်ကူကူလေးနဲ့ LinkedIn account ဖွင့်လို့ရတယ်ကျွန်တော်တို့ရှိမှာ email လိပ်စာရှိတယ်ဆိုရင်ကျွန်တော်တို့ရဲ့ email လိပ်စာကိုအသုံးပြုပြီးတော့ကျွန်တော်တို့က LinkedIn account ဖွင့်လို့ရမှာဖြစ်ပါတယ်အဲ့ဒီတော့ LinkedIn account ဖွင့်ဖို့အတွက်ကိုဒီမှာ LinkedIn website ထဲဝင်ပြီးတော့ကျွန်တော်တို့ဒီမှာကိုယ့်ရဲ့ email လိပ်စာကိုယ့်ရဲ့ password နဲ့ကျွန်တော်တို့က agree join လုပ်လိုက်တဲ့နဲ့ကျွန်တော်တို့ကဒီလွယ်ကူကူနဲ့ကျွန်တော်တို့က LinkedIn account တစ်ခုရရှိမှာဖြစ်ပါတယ်ကျွန်တော် LinkedIn account ရရှိသွားပြီဆိုရင်ကျွန်တော်တို့ကဒီပုံစံလေးပေါ်လာမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်ရဲ့ Geo Survey အနေနဲ့ကကျွန်တော် LinkedIn ကိုမသုံးဖြစ်ပါဘူးဒါကျွန်တော်ဒီတိုင်းပဲဖွင့်ထားတဲ့ဟာလေးတစ်ခုပါအဲ့ဒီအတွက်ကျွန်တော်ချိန်မှာ profile အစမပြည့်စုံပါဘူးကျွန်တော်တို့နံပါတ်1အနေနဲ့ LinkedIn သုံးမယ်ဆိုရင်ကျွန်တော်တို့ရဲ့ profile မှာကျွန်တော်တို့အပြည့်စုံဖြစ်နေမှာရပါမယ်ကျွန်တော်တို့ကိုယ့်ရဲ့လုပ်ငန်းတွေကိုယ့်ရဲ့ပြင်ပရေးအရှင်းတွေကိုယ့်ရဲ့ position တွေအကုန်လုံးကျွန်တော်တို့ဒီမှာကိုယ့်ရဲ့ profile ထဲမှာအကုန်လုံးကျွန်တော်တို့ထည့်ထားမှရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ရဲ့အချက်လက်တွေအကုန်လုံးကိုဒီ profile တွေကိုအကုန်လုံးကိုကျွန်တော်တို့ကဥပမာကျွန်တော်ဆိုရင် surveyor ပေါ့နော် land surveyor ပေါ့ဒီ construction တစ်ခုမှာပေါ့နော်အဲ့လိုမျိုးပေါ့နော် engineer ဆိုလဲ site engineer ဆိုလဲ site engineer project engineer ဆိုလဲ project engineer ကျန်တဲ့နယ်ပယ်လူတွေရဲ့ကိုနဲ့ကိုက်ညီတဲ့ profile တိုင်းထည့်မယ်ကိုနဲ့ဓာတ်ပုံကိုလည်းဒီကျွန်တော်တို့တည်တည်ချာချာဓာတ်ပုံကိုလည်းဓာတ်ပုံကောင်းကောင်းလေးတင်မယ်ကိုယ့်ရဲ့ cover photo ကအစပါเนาะအားလုံးတည်တည်ချာချာအဲ့လိုမျိုးတင်မယ်ပြီးရင်လိုအပ်တဲ့ဟာတွေအကုန်လုံးဒီမှာ like ဖြည့်မယ်ကိုယ့်ရဲ့ profile ကကြည့်လိုက်တာနဲ့ကျွန်တော်တို့ကျန်တဲ့ကို connect လုပ်ရှင်တဲ့သူတယောက်ကိုကျွန်တော်တို့က connect လုပ်ရှင်တာနဲ့ဥပမာဒီမှာ connect ကျွန်တော်လုပ်ရှင်တဲ့လူကိုကျွန်တော် connect လုပ်လိုက်လို့ကျွန်တော်ရဲ့ဒီ profile ကမပြည့်စုံတဲ့ profile ဆိုရင်သူကျွန်တော် accept လုပ်ရှင်မှာမဟုတ်ဘူးလေအဲ့ဒီတော့ကျွန်တော်ရဲ့ profile အားလုံးပြည့်စုံနေတဲ့ profile ဖြစ်တဲ့အတွက်ဒါဆိုရင်တော့ဒီလူကဒီ LinkedIn ကို professional ကြအသုံးပြုတဲ့လူတယောက်မှန်သိတာတာပေါ့နော်အဲ့လိုမျိုးသိတာတာဖြစ်တဲ့အတွက်အဲ့ဒါဆိုရင်တော့သူ accept လုပ်မှာဖြစ်တယ်ကျွန်တော်တို့ကကိုလက်ရှိနေတဲ့နယ်ပယ်လေးတွေမှာတင်မကဘူးဒီကဘာလုံးကိုဖြန့်ကျက်ပြီးတော့ကိုကလေ့လာစရာရှိတဲ့ဟာတွေဒီကနေပြီးတော့ connect လုပ်ပြီးတော့အများကြီးလေ့လာလို့ရမှာဖြစ်တယ်အဲ့ဒီတော့ကျန်တဲ့ဟာတွေလည်းဥမာဒီကပြင်မာရဲတစ်ခုအနေနဲ့ပဲလေ့လာခြင်းတဲ့သူတွေကဒီ account ဖွင့်နေဆိုရင်တော့ဒီပြင်မာရဲနဲ့ပတ်သက်တဲ့ဟာကိုလေ့လာခြင်းနေဆိုရင်ဘယ်နိုင်ငံလူတွေလေ့လာခြင်းနေဆိုရင်အဲ့ဒါနဲ့ပတ်သက်ပြီးတော့ search box မှာရှာပြီးတော့သူတို့တွေကို connect လှမ်းလုပ်ပြီးတော့လေ့လာလို့ရတယ်ကျွန်တော်တော့အလုံးနဲ့ပတ်သက်တဲ့ဟာလေးကိုပဲဥပမာပေးပြီးပြမှာဖြစ်တဲ့အတွက်ကျွန်တော်ပြပါမယ်အဲ့ဒီတော့နံပါတ်1အနေနဲ့ကကျွန်တော်တို့ကိုယ့်ရဲ့ profile ထဲမှာတည်တည်ချာချာအားလုံးပြည့်စုံအောင်လုပ်ပါအဲ့ဒါနံပါတ်1အရေးကြီးပါတယ်ပြီးရင်ကျွန်တော်က job တွေကိုသွားပါမယ်ကျွန်တော်အလုပ်ရှာမဲ့သူတွေဆိုရင်တော့ကျွန်တော်တို့ရဲ့ကိုယ့်ရဲ့ job ထဲမှာကျွန်တော်တို့ဒီမှာလိုအပ်တဲ့ဟာတွေအကုန်လုံးလိုက်ပြီးတော့ဖြည့်မယ်ကျွန်တော်တို့ဒီမှာကိုယ့်ရဲ့ resume ကိုကျွန်တော်တို့ upload တင်မယ်ဒီမှာတစ်ခုချင်းလိုက်ကြည့်ပါဒီမှာတစ်ခုချင်းလိုက်ပြီးလေ့လာပါကိုဒီကဖြည့်လို့ရမယ့်ဟာတွေအကုန်လုံးဒီမှာလိုက်ဖြည့်ပါဖြည့်ပြီးွားနဲ့အကုန်လုံးဒီမှာကျွန်တော်တို့ရဲ့ကိုယ့်ရဲ့ resume ကို upload တင်ထားလိုက်တယ်ဆိုရင်ဒီမှာလဲကျွန်တော်တို့ကအလုပ်ရှောက်ဖို့အတွက်ကို profile တစ်ခုတည်ဆောက်မှာဖြစ်တယ်ဒီမှာလဲကျွန်တော်တို့တည်ဆောက်ပြီးွားလို့အားလုံး okay ပြီဆိုရင်ကျွန်တော်တို့ကဒါဆိုရင်အလုပ်ရှာလို့လည်းရပြီကိုလေ့လာခြင်းတဲ့သူတွေနဲ့လည်းကိုကစပြီးတော့ connect လုပ်ပြီးတော့လေ့လာလို့ရပြီပထမဆုံးဒီနှစ်ခု profile နဲ့ကိုယ့်ရဲ့ main profile နဲ့ job ထဲမှာလုပ်မဲ့ profile တွေမှာကျွန်တော်တို့အကုန်လုံးဒီပြင်ဆင်ပြီးသွားပြီဆိုရင်ကျွန်တော်ပထမဆုံးအနေနဲ့ကိုနဲ့ဒီလက်ရှိကိုယ့်ရဲ့အလုပ်မှာရှိတဲ့သူတွေကိုလိုပဲကိုတငယ်ချင်းပေါင်းသင်းနေတဲ့မှာဒီလိုမျိုးဒီ LinkedIn account သုံးတဲ့သူတွေနဲ့ပထမဆုံးအရင်ဆုံး connect လုပ်ပါဒါဆိုရင်ကိုမှကိုယ့်ရဲ့ဒီပထမဆုံးအနေနဲ့ကျန်တဲ့မတိသေးတဲ့လူတွေ connect မလုပ်ခင်ကိုနဲ့ရင်းနှီးတဲ့လူတွေတိတဲ့လူတွေကိုအရင်ဆုံး connect အရင်လုပ်ဖို့အကြံပြုလိုပါတယ်အဲ့လိုမျိုးကိုယ့်ရဲ့ network ကိုဒီ grow up ဖြစ်အောင်အရင်ဆုံး
ခေါင်းနဲ့အရင်လှုပ်ပါလှုပ်ပြီးသွားလို့ပြီးသွားပြီဆိုရင်ကျွန်တော်တို့ကအလုတ်ရှာမဲ့သူတွေအတွက်ပေါ့နော်အလုတ်ရှာမဲ့သူတွေအတွက်ဆိုရင်ကျွန်တော်တို့ဘယ်လိုလှုပ်တင်လဲဆိုတော့ဥပမာကျွန်တော်ကစင်ကာပူကအလုပ်တွေကိုရှာမယ်ပေါ့နော်စင်ကာပူကအလုပ်တွေကိုကျွန်တော်က civil engineer တယောက်အနေနဲ့ပေါ့နော်ဥပမာထားပါတော့ civil engineer တယောက်အနေနဲ့ကျွန်တော်တို့ကအလုပ်ရှာမယ်ဆိုရင်ဒီမှာကျွန်တော်တို့ကဒီစင်ကာပူနိုင်ငံမှာရှိတဲ့ဒီ construction လောကမှာရှိတဲ့ဥပမာဒီ project director တို့ဒီ project manager တို့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလူကြီးတွေကိုကျွန်တော်လှမ်းပြီးတော့ connect လှမ်းပြီးတော့လှုပ်ထားပါသူတို့ကကျွန်တော်တို့ရဲ့ profile ကိုကြည့်ပြီးတော့ကျွန်တော်တို့ကလည်းကျွန်တော်တို့ရဲ့ဒီ daily post တွေမှာလည်းကျွန်တော်တို့တပတ်တစ်ခါကျွန်တော်တို့အလုပ်နဲ့ပတ်သက်တဲ့ post လေးတွေကျွန်တော်တို့ဒီ sharing လုပ်ထားတာတို့တင်ထားတာတို့ပေါ့နော်ဥမာ site engineer တယောက်ဆိုလဲသူ့ရဲ့လုပ်ငန်းအတွေ့အကြုံလေးတွေကိုဒီမှာအင်္ဂလိပ်လိုရေးပြီးတော့ပေါ့နော်ကိုယ့်ရဲ့ site နဲ့ပတ်သက်တဲ့ဟာလေးတွေကိုဒီ job post တင်တာပေါ့အဲ့လိုမျိုးလေးတွေကိုဒီမှာလုပ်တင်ပါတယ်ကျွန်တော်တို့ Facebook သုံးတယ်လို့ပေါ့နော်ကိုယ့်ရဲ့ဒီတခြားကိစ္စတွေတော့ဒီမှာတော့မတင်သင့်ဘူးပေါ့နော်အဆင်မပြေဘူးပေါ့ဒါကတော့တိတ်တော့မကောင်းဘူးဒါကတော့ Facebook နဲ့မတူဘူးဒါကသူတို့ရဲ့ဒီ LinkedIn ရဲ့မှာအစကိုသူတို့ကဒီ professional ဆိုပြီးတော့သူတို့ကဒီမှာရေးထားတာပါနော်အဲ့ဒီတော့ကျွန်တော်တို့ကလည်းကိုအလုပ်နဲ့ပတ်သက်တဲ့ကိုယ့်ရဲ့အလုပ်ကိုင်နဲ့ပတ်သက်တဲ့ဟာတွေကိုပဲဒီမှာ sharing လုပ်တာပို့ပြီးတော့သင့်တော်ပါတယ်အဲ့ဒီတော့ကိုကလည်းကိုယ့်ရဲ့ profile တွေလည်းလုပ်ထားပြီးပါပြီတငယ်ချင်းတွေနဲ့ connect လုပ်ပြီးပါပြီကိုယ့်ရဲ့ဒီ wall မှာလည်းကိုယ့်ရဲ့ဒီအလုံးနဲ့ပတ်သက်တဲ့ဟာလေးတွေကိုကိုယ့်ရဲ့နေ့စဉ်ဟာမျိုးလေးတွေကို share post တင်ထားတာတို့ဘာလို့ပေါ့နော်ကိုယ့်ရဲ့အလုံးနဲ့အကင်နဲ့ပတ်သက်တဲ့ကိုယ့်ရဲ့ site အရှင်လေးတွေအလုံးမျိုးလေးတွေကိုဒါမျိုးတွေကိုကpost တင်ထားတဲ့ဟာမျိုးလေးတွေရှိမယ်ဆိုရင်ဒါဆိုရင်ကို connect လုပ်တဲ့လူတွေကစိတ်ဝင်စားနေကိုယ့်ရဲ့ wall ဝင်ကြည့်တယ်ဆိုရင်သူတို့ကိုသဘောကျမှာဖြစ်တယ်လေအလုပ်ကိုင်နဲ့ပတ်သက်ပြီးတော့ site engineer ဆိုတဲ့ site engineer တယောက်ရဲ့အကြောင်းအရာလေးတွေကို sharing လုပ်ထားတာပေါ့နော်အဲ့လိုမျိုးလေးဒါမျိုးတွေကိုကိုယ့်ရဲ့ wall မှာကိုကလုပ်ထားပါလုပ်ထားပြီးသွားပြီဆိုကျွန်တော်တို့အနေနဲ့အခုပထမဆုံးအနေနဲ့စင်ကာပူအလုပ်ရှာမဲ့သူတွေကတော့စင်ကာပူလှမ်းပြီးတော့ connect လုပ်ဖို့အတွက်ကိုဒီမှာ search box မှာကျွန်တော်တို့ရှာလို့ရမှာဖြစ်ပါတယ်အဲ့ဒီတော့ပထမဆုံးအနေနဲ့ကျွန်တော်က project ကျွန်တော်ပြတော့project director သဘောမျိုးအနေနဲ့ကျွန်တော်ရင်ရှာလိုက်မယ်။နောက် project director အဲ့လိုမျိုးပေါ့နော်project director at construction in Singapore ဆိုပြီးတော့ကျွန်တော်ရှာလိုက်မယ်။အဲ့ဒါဆိုရင်ဒီမှာကျွန်တော်တို့ကဒီလူထဲမှာပေါ့နော်ဒီ people တွေကိုယူရမှာဖြစ်ပါတယ် search bar မှာယူ people တွေကိုယူလိုက်တယ်ဆိုရင်ဒါဆိုရင်စင်ကာပူနိုင်ငံမှာရှိတဲ့ဒီ construction ကဒီ project director ကြီးတွေရဲ့ဒီ LinkedIn account တွေဝင်လာပြီဖြစ်ပါတယ်အဲ့ဒီတော့သူတို့တွေကိုကျွန်တော်တို့လှမ်းပြီးတော့ connect လုပ်လို့ရတယ်သူတို့ကို connect လုပ်လို့သူတို့ကကျွန်တော်တို့ရဲ့ profile ရဲ့အမှန်နဲ့တည်တည်ချာချာအားလုံးသူတို့နဲ့နယ်ပယ်ကလည်းတူတယ်ပေါ့နော် civil engineering working နဲ့တူတယ်ဆိုရင်တော့သူတို့ကကျွန်တော်တို့ accept လုပ်မှာဖြစ်ပါတယ် accept လုပ်ရင်တော့ကျွန်တော်တို့ကသူတို့ follow လုပ်ထားလို့ရပါတယ် accept လုပ်ရင်တော့ပို့ပြီးတော့သူတို့ကကျွန်တော်တို့အဲ့လိုမျိုးလုပ်ထားရင်တော့ပို့ပြီးတော့ကောင်းတာပေါ့ဒါဆိုရင်စင်ကာပူနိုင်ငံမှာရှိတဲ့ဒီ project director တွေပေါ့နော်အဲ့လိုမျိုး project director တွေနောက်တစ်ခါကျွန်တော်တို့ဒီနောက်တစ်ခါကျွန်တော်တို့ဒီ project manager တွေအဲ့လိုမျိုးပေါ့နော်ကျွန်တော်တို့ဒီမှာ connect လုပ်လို့ရမယ့်သူတွေကျွန်တော်တို့ဒီမှာအများကြီးပေါ်လာပြီဖြစ်ပါတယ်အဲ့လိုလူတွေကိုကျွန်တော်တို့က connect လှမ်းပြီးလှုပ်ထားလို့ရတယ်အဲ့ဒါဆိုရင်သူတို့ကကျွန်တော်တို့ accept လုပ်လိုက်တယ်ဆိုရင်ကျွန်တော်တို့ရဲ့အလုပ်နဲ့ပတ်သက်ပြီးတော့ဒီကနေပြီးတော့ job offer နဲ့အလုပ်ရသွားတဲ့သူမျိုးတွေရှိတယ်အဲ့ဒါဘယ်လိုလိုမျိုးလဲဆိုတော့ကိုယ့်ရဲ့ profile ရလည်းတည်တည်ချာချာကောင်းတယ် profile မှာလည်းတည်ချာပြင်ထားတယ်ပြီးတော့ကိုယ့်ရဲ့အလုပ်အကိုင်နဲ့ပတ်သက်ပြီးတော့ကို sharing လုပ်တဲ့ဟာမျိုးလေးတွေကိုလည်း post တွေဒီမှာ sharing လုပ်တယ်အင်္ဂလိပ်လိုပေါ့နော်မြန်မာလိုတော့မဟုတ်ဘူးအင်္ဂလိပ်လိုပေါ့အဲ့လိုမျိုးလေးကို sharing လုပ်တယ်အဲ့လိုဟာမျိုးဆိုရင်လေတချို့ဒီမှာဆိုရင်connect လုပ်တဲ့လူကအဲ့လိုမျိုး project director တွေနောက်တစ်ခါကျွန်တော်တို့တထေးတွေအစားပေါ့နော်တထေးတွေနောက်တစ်ခါ project director တွေနောက်တစ်ခါကျွန်တော်တို့ဒီ HR ပေါ့နော်ဒီမှာဆိုလဲကျွန်တော် HR ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာလိုက်ပါအဲ့လိုမျိုး HR at construction in Singapore ဆိုပြီးရိုက်ရှာလိုက်ဆိုတာ HR သူတွေပေါ့နော်စင်ကာပူနိုင်ငံ construction လောက HR သူတွေကိုကျွန်တော်တို့ဒီမှာ connect လှမ်းလုပ်လို့ရတာပေါ့နော်အဲ့လိုမျိုးဒါကတော့ construction နဲ့ပတ်သက်တဲ့နယ်ပယ်တွေကို connect လုပ်တာပေါ့ကျန်တဲ့သူတွေကလည်းကိုနဲ့ဆက်ညီတဲ့ဒီကိုက်ညီတဲ့နယ်ပယ်သူတွေကို connect လုပ်ပြီးတော့အဲ့လိုမျိုးသူတို့ follow လုပ်ထားတာပေါ့နော်သူတို့ကကိုယ့်ရဲ့ profile ကြည့်ပြီးတော့ accept လုပ်တင်တယ်ဆိုရင်သူတို့တွေ accept လုပ်ထားလိမ့်မယ်အဲ့ဒါဆိုရင်ကျွန်တော်တို့အနေနဲ့ကဘယ်လိုဟာမျိုးတွေအခွင့်အလမ်းရနိုင်လဲဆိုတော့ဒီနံပါတ်1ကကိုက
ကိုယ့်ရဲ့ profile ကလည်းကောင်းတယ်အလုပ်အကိုင်တွေကိုလည်းကိုကအဲ့လိုမျိုး sharing လုပ်တာရရှိတယ်အဲ့လိုမျိုးဆိုရင်ကိုယ့်ရဲ့ company မှာကိုအလုပ်ကောင်းကောင်းလုပ်နိုင်တဲ့ဟာတွေကိုအများအားကိုက sharing လုပ်နေတချို့သူတွေကသူတို့ရှိမှလူလိုအပ်လာရင် HR တွေဘာတွေကကိုယ်ကိုဓာတ်ရိုက်လာပြီးတော့ offer လာပြီးတဲ့ဟာမျိုးရှိတယ်ကိုကတော့မှအလုပ်တော့လျှောက်စရာမလိုဘဲနဲ့ကိုရှိကိုဓာတ်ရိုက် offer လာပေးပြီးတော့ကိုအလုပ်ရှာသွားတဲ့သူမျိုးတွေလည်းရှိတယ်เนาะအဲ့ဒါကကျတော့နီလန်တစ်ခုဒါကကျတော့ကိုကဟို strong ဖြစ်နေတဲ့သူပေါ့เนาะအလုံးနဲ့ပတ်သက်ပြီးတော့အရန်တော်တဲ့သူမျိုးဟိုမြန်ကိုကဟိုသူတို့ကမြင်တယ်ပေါ့မြင်ခဲ့ရင်ကိုအဲ့လိုမျိုးလာပြီးတော့ဒီလာပြီးဆက်သွယ်တာလူမျိုးတွေရှိတယ်အဲ့လိုအလုပ်ရသွားတဲ့သူမျိုးတွေရှိတယ်အဲ့ဒီတော့ဒါကတော့မြန်မာပြည်မှာပဲအလုပ်လုပ်လို့စင်ကာပူမှာပဲအလုပ်လုပ်လို့ကိုယ့်ရဲ့ဒီ profile ကိုတေချာထည့်ထားမယ်ဆိုရင်သူတို့ company မှာလူလိုအပ်ခဲ့တယ်ဆိုရင်ကိုလာပြီးတော့ဆက်သွယ်တဲ့အားမျိုးလေးတွေရှိတတ်ပါတယ်နောက်တစ်ခုကကြတော့တချို့ HR တွေကြတော့သူတို့ရဲ့ wall မှာကိုနဲ့သူနဲ့ connect လုပ်ထားပြီးွားပြီဆိုရင်တချို့ HR တွေကြတော့သူတို့ company မှာလူလိုတယ်ဆိုရင်သူတို့တွေကသူတို့ရဲ့ဟိုဒီ wall ကနေသူတို့တွေလှမ်းပြီးတော့ကြီးညာတတ်တယ်သူတို့ job post လေးတွေတင်တတ်တယ်ပေါ့နော်အဲ့လိုမျိုးဆိုကိုကသူ့ကိုတိုက်ရိုက်လှမ်းပြီးတော့ဆက်သွယ်လို့ရတယ်ကိုနဲ့သူနဲ့ဒီမှာဒါဒီ connect လုပ်ထားပြီးသားမိတ်ဆွေဖြစ်နေရဆိုရင်ကိုကသူ့မြန်မာသူကလည်းကိုမြန်မာသိနေပါပဲလေကိုကအမြဲတမ်းတစ်ပတ်တစ်ခါ post တင်တာလို့နှစ်ရက်တစ်ခါ post တင်တာသူလည်းကိုသိကိုကလည်းသူ့ post တွေကိုသူတို့ post တွေကိုတွားပြီးတော့ like ပေးတာတို့ကျွန်တော်တို့ comment ပေးတာတို့အဲ့လိုမျိုးလေးတွေပေါ့နော်ကိုကလည်းသူ့ကိုလုပ်ပေးသူကလည်းကိုအဲ့လိုမျိုး reply ပြန်လာဆိုရင်သူကအဲ့လိုမျိုးအလုပ်ကြော်ညာလေးတင်တဲ့အချိန်မှာဆိုလဲကျွန်တော်တို့ကဟိုတိုက်ရိုက်အလုပ်ရသွားတဲ့ဟာမျိုးလေးတွေလည်းရှိတတ်ပါတယ်အဲ့ဒီတော့ပထမဆုံးအနေနဲ့ဒီကိုယ့်ရဲ့ account ဖွင့်ပြီးသွားပြီဆိုရင် connect လုပ်မယ်သူတို့တွေနဲ့ဘယ်လိုလုပ်မယ်ဆိုတဲ့ဟာလေးကဒီအပိုင်းလောက်ဆိုရင်တော့အဆင်ပြေပါပြီဒါကတော့ကျွန်တော်တို့ဒီသူတို့နဲ့ connect လုပ်ပြီးတော့မှရနိုင်တဲ့အလုပ်အခွင့်အရေးလေးကိုကျွန်တော်က sharing လုပ်ပေးခြင်းဖြစ်ပါတယ်။ကျန်တဲ့ဒီပြင်မာရဲ့နဲ့ပတ်သက်ပြီးတော့လေ့လာခြင်းတဲ့သူတွေရှိတယ်ဆိုလဲအဲ့ဒါနဲ့ပတ်သက်ပြီးတော့ဒီကနေပြီးတော့ရှာပြီးတော့သူတို့ connect လုပ်ပြီးတော့ဒီလေ့လာလို့ရတာပေါ့နော်။သူတို့ sharing လုပ်တဲ့ပြင်မာတွေအကုန်လုံးလေ့လာလို့ရပါတယ်။သူတို့က accept မလုပ်ရင်တော့မှသူတို့ကကျွန်တော်ကသူတို့ following လုပ်ထားလို့ရပါတယ်။တချို့ဟာတွေဆို follow ပြထားတယ်ဖြစ်တဲ့အတွက်အဲ့ဒါမျိုးတွေဆိုကျွန်တော်တို့က follow လုပ်လို့ရပါတယ်။နော်အဲ့ဒါဆိုရင်တချို့ဟာတွေဆိုကျွန်တော်တို့ကသူတို့ accept မလုပ်ဘူးဆိုရင်ကျွန်တော်တို့ကဒီ follow လုပ်လို့ရတဲ့ဟိုလုပ်လို့ရပါတယ်အဲ့လိုမျိုးကျွန်တော်တို့ကလေ့လာခြင်းနဲ့ဆိုလဲကျွန်တော်တို့သူတို့ရှေ့ကပြန်ပြီးတော့လေ့လာလို့ရတာပေါ့နော်โอเคအဲ့ဒါဆိုကျွန်တော်ဒီမှာဆို follow လုပ်လို့ရတာပေါ့နော်ဒီ company ကို follow လုပ်လို့ရတယ်တချို့ connect လုပ်လို့ရလူတွေရှိတယ်โอเคဒါကကြတော့ဒီသူတို့ ਨੇ ဟိုကိုအလုပ်ရှောက်မယ်ဆိုတဲ့နိုင်ငံကိုဆက်နေတဲ့သူတွေကိုကိုကလှမ်းပြီးတော့ connect လုပ်ရှင်းပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့ကဒီမှာ job ထဲမှာကြတော့ကျွန်တော်တို့ကဒီမှာကိုရှာမဲ့အလုပ်ကိုကျွန်တော်တို့ကအလုပ်ရှာလို့ရပါတယ်ဥပမာကျွန်တော်ဆိုရင် land surveyor အနေနဲ့ကျွန်တော်ရှာမယ်ဆိုရင်ဒါဆိုရင် land surveyor အနေနဲ့အလုပ်ရှာလို့ရတယ်အလုပ်တွေပေါ်လာပြီဒီလိုမျိုး apply ဆိုတဲ့ဟာတွေကကျွန်တော်တိုက်ရိုက်ချောက်လို့ရမှာမဟုတ်ပါဘူးဒီလို apply ဆိုတဲ့ဟာတွေကတခြား website ကိုရောက်သွားတာဖြစ်ပါတယ်ဒီမှာပါတဲ့ easy apply ဆိုတဲ့ဟာမှကျွန်တော်တို့ကတိုက်ရိုက်ချောက်လို့ရမှာဖြစ်ပါတယ်ဒီလိုဟာမျိုးဆိုရင် easy apply ဒီ easy apply ဆိုရင်ဒီ LinkedIn ကနေတိုက်ရိုက်သူတို့ရှိကိုဟိုဒါကိုရဲ့ခုနကတော့ကျွန်တော်တို့ဒီမှာ create လုပ်ထားပြီးသားဒီ resume ကသူတို့စီကိုတည့်ရရောက်ရှိသွားမှာဖြစ်ပါတယ်ဒါဆိုရင်တော့အလုပ်လျှောက်တာကတော့လွယ်လွယ်လေးပါကိုနဲ့ကိုက်ညီတဲ့အလုပ်ကိုဒီမှာရှာမယ်ပြီးတော့ကိုရဲ့ location ကိုရှာပြီးတော့ search လုပ်လိုက်ပါeasy apply ဆိုတဲ့ဟာကတော့ LinkedIn ကတဆင့်တည့်ရလျှောက်လို့ရမှာဖြစ်ပြီးတော့ရိုးရိုး apply ဆိုတဲ့ဟာကတော့တခြား website တို့ဟို career future တို့ဘာတို့ရောက်ရှိသွားမှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့က LinkedIn account ကိုသုံးမယ်ဆိုရင်ကျွန်တော်တို့ရဲ့ profile ကိုတေချာလုပ်ပြီးတော့ဒီ professional ကြဘလို့အလုပ်ရှာလို့ရမယ်အလုပ်ဘယ်လို connect လုပ်လို့ရမယ်ဆိုတဲ့ဟာလေးကိုကျွန်တော် sharing လုပ်ပေးခြင်းဖြစ်ပါတယ်အဲဒီတော့ဒီတိုင်းလေးဒီ LinkedIn account လေးဖွင့်ပြီးတော့ဒီကနေပြီးတော့အလုပ်လေးရှာယုံလေးနဲ့လည်းဒါကတော့ဒီလိုလေးအလုပ်ရှာယုံလေးနဲ့တော့အဲ့လိုပဲရှာခြင်းတယ်ဆိုတော့ရှာပေါ့ဒါမှကိုကဒီကဆက်တဲ့လူတွေကို connect ကိုနဲ့နေပဲသူရဲ့လူတွေကိုခေါင်းနဲ့လှမ်းလုပ်ပြီးတော့သူတို့ကကိုသူတို့နဲ့ဆက်သွယ်ပြီးတော့သူတို့ရှိရတင်စရာရှိတဲ့ဟာလေးတွေတင်လို့ရတယ်သူတို့ရှိမှအဲ့လိုမျိုး job opportunity အခွင့်အရေးလေးတွေပေါ်လာတဲ့ချိန်ကျရင်လည်းသူတို့နဲ့ဆက်သွယ်ပြီးတော့အလုပ်လေးတွေရနိုင်တာပေါ့နော်အဲ့လိုမျိုးကိုဘက်ကကိုကိုလည်း offer လာပေးတဲ့သူမျိုးတွေလည်းရှိပါတယ်အဲ့ဒီတော့ကျွန်တော်ကတော့အရာလေးကိုအကြံပြုလိုပါတယ်ဒီလောက်ဆိုရင်တော့ဟိုကိုဘက်ကိုဆက်ပြီးတော့အများကြီးဒီထဲမှာလေ့လာပြီးတော့တေချာတစ်ခုချင်းလိုက်ကြည့်လေ့လာပြီးတော့လုပ်လို့ရပြီလို့ထင်ပါတယ်เนาะအားလုံးကျေးဇူးတင်ပါတယ်